1969 6ရက်နေ့တွင်ရန်ကုန်မြို့မှပြန်လည်ထွက်ခွာရန်မင်္ဂလာတုံလေးစိတ်တို့ရောက်ရှိနေကြသည့်တရုတ်ကိုယ်စားလှယ်အဖွဲ့များအားမြန်မာတပ်မတော်မှဗိုလ်မှူးချုပ်အောင်ကြီးမှယင်းနီးစွာနှင့်လိုက်လံပို့ဆောင်လုပ်ဆက်ခဲ့သည့်မှတ်တမ်းဖြစ်ပါသည်တရုတ်မြန်မာနယ်စပ်အရေးနှင့်ပတ်သက်ပြီးနှစ်နိုင်ငံကိုယ်စားလှယ်များပါဝင်သည့်ဘူးတွဲကော်မရှင်အဖွဲ့ထံတွင်မြန်မာနယ်စပ်အရေးနှင့်ပတ်သက်ပြီးဆွေးနွေးခဲ့ကြပြီးနောက်တရုတ်ကိုယ်စားလှယ်အဖွဲ့ဝင်များကစက်တင်ဘာ6ရက်တွင်ရန်ကုန်မြို့မှပြန်လည်ထွက်ခွာခဲ့ကြပါသည်မစ္စတာရှိုချုံမင်းဦးဆောင်သောတရုတ်ကိုယ်စားလှယ်များနှင့်ဗိုလ်မှူးချုပ်အောင်ကြီးဦးဆောင်သည့်မြန်မာကိုယ်စားလှယ်အဖွဲ့တို့အကြားဆွေးနွေးမှုတွင်ယခုဆွေးနွေးမှုသည်တတိယအကြိမ်ဖြစ်ပြီးပထမအကြိမ်ကိုဆွန်လာကရန်ကုန်မြို့တွင်ကျင်းပခဲ့ကြပြီးဒုတိယအကြိမ်ကိုတော့ပီကင်းတွင်ကျင်းပခဲ့ပါသည်နယ်နိမိတ်ရေးနဲ့ပတ်သက်ပြီးနိုင်ငံတို့၏သဘောတူညီချက်အပြည့်အစုံကိုရန်ကုန်မြို့၌ဆွေးနွေးကကြေညာခဲ့ကြပြီးနောက်နောက်ဆုံးသဘောတူညီချက်ကိုလာမည့်အောက်တိုဘာလတွင်လက်မှတ်ရေးထိုးမည်ဖြစ်သည်ထို့အတူယခုစက်တင်ဘာလနောက်ပိုင်းတွင်ပီကင်း၌နိုင်ငံရဲ့နယ်စပ်သဘောတူညီချက်ကိုအပြည့်တတ်နိုင်ရန်နောက်ထပ်စည်းဝေးတစ်ခုကိုကျင်းပမည်ဖြစ်သည်1960ကမြန်မာနိုင်ငံမျိုးတော်ရန်ကုန်တွင်ပြုလုပ်ခဲ့သောတရုတ်နှင့်အိန္ဒိယတို့မှကိုယ်စားလှယ်အဖွဲ့များ၏နေဆက်ပြတာနာအရေးဆွေးနွေးပွဲ1960ခုနိုဝင်ဘာလအတွင်းကတရုတ်နှင့်အိန္ဒိယနိုင်ငံတို့၏နေဆက်အရေးဆွေးနွေးရန်တရုတ်နှင့်အိန္ဒိယမှကိုယ်စားလှယ်အဖွဲ့များသည်မြန်မာနိုင်ငံ၏မြို့တော်ရန်ကုန်ရှိမြန်မာနိုင်ငံသားရေးသူများနဲ့ကြီးဌာနအရေးတာတွင်တွေ့ဆုံခဲ့ကြပြီးနေဆက်ပြတာနာနှင့်ပတ်သက်၍ခက်ခဲတဲ့ညှိနှိုင်းမှုအချို့ကိုကြုံတွေ့ခဲ့ရသည်ယခုလိုလာပေါင်းများစွာကြာအောင်နေဆက်ရေးရာနဲ့ပတ်သက်ပြီးဖြစ်ပွားနေတဲ့သဘောထားကွဲလွဲမှုများကအာရှ၏အင်အားကြီးနိုင်ငံတစ်ခုကြားမှဆက်ဆံရေးကိုဆိုးရွားစွာထိခိုက်စေခဲ့ပါတယ်။အိန္ဒိယကိုယ်စားလှယ်အဖွဲ့တွင်အိန္ဒိယပြည်ပရေးရာဝန်ကြီးဌာနရဲ့မြောက်ပိုင်းဌာနခွဲ၏ဒါရိုက်တာဖြစ်သည့်မစ္စတာဂျာကတ်ဆင်မတ်တာမှဦးဆောင်ပြီးတရုတ်ကိုယ်စားလှယ်အဖွဲ့တွင်တရုတ်နိုင်ငံသားရေးမှအာရှဌာနခွဲအကြီးအကဲဖြစ်သူမစ္စတာချန်ဝမ်ချင်းမှဦးဆောင်ပါဝင်သည်ထို့အတူအငင်းပွားမှုဖြစ်ပွားနေသည့်နိုင်ငံမှကိုယ်စားလှယ်တို့ကိုတွဲဆုံဆွေးနွေးရန်အင်ရှင်အဖြစ်ဆောင်ရွက်သောမြန်မာအစိုးရကိုယ်တိုင်တရုတ်နိုင်ငံနဲ့နယ်နိမိတ်ဆိုင်ရာပြဿနာတွေကိုရင်ဆိုင်ကြုံတွေ့နေခဲ့ရခဲ့ပေမဲ့ယခုသတင်းဖော်ပြချိန်တွင်နယ်နိမိတ်တွေကိုနိုင်ငံသဘောတူသတ်မှတ်လိုက်ကြပြီးဖြစ်သည့်အပြင်မြန်မာနဲ့တရုတ်နိုင်ငံတို့ရဲ့နိုင်ငံဆက်ဆံရေးမှာလည်းဆက်လက်ခိုင်မြဲနေစေဖြစ်ကြောင်းနိုင်ငံသတင်းများတွင်ဖော်ပြထားကြပါသည်အခုလိုမြန်မာနိုင်ငံရဲ့ရှားပါမှတ်တမ်းတွေကိုအမြဲကြည့်ရှုခြင်းများအနေနဲ့ဒီ channel ကို like and subscribe လုပ်ပြီးအားပေးကြည့်ရှုနိုင်တယ်လို့ Facebook မှာတော့ Reality Show Page မှာ like and follow လုပ်ပြီးအားပေးကြည့်ရှုနိုင်ပါတယ်